ဒီနေ့ထောင်သာသနာတော်နှစ်2564ခုကောဇာတကြီး1382ခုနှစ်တော်လကွယ်နေ့2022ခုနှစ်တလပိုင်းစနေရက်အင်္ဂါနေ့ညချမ်းခါကာလစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမောရက်ကွက်တစ္ဆာရွှေစီကျောင်းတိုက်တွင်မှာဓမ္မဒါနအလှူရှင်များနဲ့တကွလိုင်းမောကနေတရားဒေသနာများကို나ယူကြည်ညိုနေကြတဲ့တခါတမပေါင်းသူတော်ကောင်းတို့အတွက်ဘဘုန်းတို့စနေတနင်္ဂနွေဥပုံနေ့များမှာ45မိနစ်တနာရီခန့်အချိန်ယူပြီးတော့ဓမ္မဒါနဓမ္မပူဇာတရားဒေသနာများဟောကြားခြင်းတရားဒေသနာများ나ယူခြင်းဆိုတဲ့စင်ကြယ်တဲ့ကုသိုလ်ကောင်းမှုကိုပြုကြတယ်ပေါ့နော်အဲ့တော့ဒီကနေ့ဓမ္မဒါနအလှူရှင်များဖြစ်ကြတဲ့နဖက်သောမိဘများကိုအမှုထား၍ကိုမင်းသူမတ္တိတာဦးကျော်တီဟရွှေဆိုင်မိသားစုရွှေဘုံမြို့မှမတ္တိတာဦးရဲ့မွေးနေ့ဓမ္မဒါနအလှူတဲ့နောက်ပြီးတော့မိခင်ကြီးဒေါ်ဆန်းဆန်းလွင်အားအမှုထား၍ကိုတင်အောင်ကြီးမတ်စုစုလင်းသားမောင်ဖြိုးခန့်လင်းမိသားစုရန်ကုန်မြို့တဲ့နောက်ပြီးတော့မိခင်ကြီးတော်တန်းအေးဤ84နှစ်ပြည့်မွေးနေ့အလှူဖြစ်ဖြင့်သာဒေါက်တာမိုးမြင့်ဇော်ဝင်းသမီးဒေါက်တာခင်စိုးမိုးဝင်းဒေါက်တာထက်ထက်ကျော်ဒေါက်ခင်မြတ်ဝူကြီးမိသားစုရန်ကုန်မြို့တဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာကိုအလုံးဝမ်းမြောက်ဝမ်းသာဖြစ်စေဖို့ဘုန်းဘုန်းတို့ဖတ်ကြားပြပါနော်ဒီတော့ဒီကနေ့나ယူကြည်ညိုကြမယ်တရားဒေသနာကမင်္ဂလာတရားတော်အပိုင်း7ပေါ့နော်မာတာပိတုဥပဒ္ဒါနာပௌဒ္ဓဒါရတသင်္ကဟောအနာကုလသကမ္မန္တာဧတံမင်္ဂလမௌဒ္ဓမံဒီကဒါမှာပௌဒ္ဓဒါရတသင်္ကဟောကိုရောက်သွားပြီနော်ဗုဒ္ဓဆိုတာသာသမီဒါရဆိုတာဇနီးမယားသင်္ဃဟဆိုတာဝတ္တရားနဲ့အညီကြီးမြောက်တယ်သင်္ဃတရား၄ပါးနဲ့အညီကြီးမြောက်တယ်လို့ဒီလိုအဓိပ္ပာယ်ရတယ်မိမိရဲ့သာသမီနော်ဇနီးမယားကိုသင်္ဃတရား၄ပါးနဲ့မိဘတို့ရဲ့ဝတ္တရားနဲ့လင်ယောက်ျားတို့ရဲ့ဝတ္တရားနဲ့နော်ကြည်ပြောင်းအောင်ဆောင်ရွက်ပြီးတော့ချင်းမြောက်မှုပြုတာဟာကြည်ပွားခြင်းရဲ့အကြောင်းချမ်းသာခြင်းရဲ့အကြောင်းကောင်းမြတ်တာတွေအလုံးစုံပြည့်စုံခြင်းရဲ့အကြောင်းတရားလို့မြတ်စွာဘုရားဟောနော်အဲ့တော့မင်္ဂလာတရားကတဖြည်းဖြည်းနဲ့မင်္ဂလာမောင်မယ်ဘဝကနေဟိုအရွယ်ရောက်လာပြီလို့ပြောရမယ်နော်စာစာချင်းဘုရားစတော့လူမိုက်ကိုမမီဝဲရဘူးပညာရှိကိုပေါင်းသင်ဆက်ဆံရမယ်ဘာတံပိုးရှိတယ်ဘာတံပိုးမရှိဘူးဆိုတာကိုကောင်းကောင်းနားလည်ပြီးတော့တံပိုးဖြတ်လို့မရတဲ့ပူဇော်တဲ့ပူဇော်တိုက်တဲ့ယတနာမြတ်သုံးပါးရဲ့ပုံမှာတံပိုးကိုနားလည်ပြီးတော့ပူဇော်ရမယ်ဒီကစရနော်အဲ့ဒါပြီးတော့ပဲရောက်သွားတာပတိရူပနော်တင်တင်လျှောက်ပတ်တဲ့အယတ္တိတာမှာနော်ကြည်ပွားခြင်းချမ်းသာခြင်းနဲ့ပြည့်စုံခြင်းနဲ့ဆိုလို့ရှိရင်ကြည်ပွားနိုင်တဲ့ချမ်းသာနိုင်တဲ့အယတ္တိတာမှာနေထိုင်ခွင့်ရရမယ်ကိုယ့်ရဲ့ရှိဘဝကကုသိုလ်ကောင်းမှုအထူးကိုလည်းပဲပါခဲ့တဲ့လူတစ်ယောက်ဖြစ်ဖို့လည်းအရေးကြီးတယ်။ပို့ပြီးတော့အရေးကြီးတာကအတ္တတမပဏိတိစကိုယ့်ရဲ့စိတ်ကိုအကောင်းဆုံးထားနိုင်တဲ့မင်္ဂလာတရားအရေးကြီးတာတွေကိုမြတ်စွာဘုရားအခြေခံစပြီးတော့အရင်ဟောလိုက်တာပေါ့နော်။အဲ့ဒါပြီးတော့မှပညာသင်တဲ့အရွယ်ပါဟုသစ္စင်စသိပ္ပင်စဝိနယောစသုတိခိတောသူပါတိတာစရာဝါစအသိပညာအတက်ပညာတွေနဲ့ပြည့်စုံရမေလူကျင်ကိုလူစည်းကမ်းကိုလိုက်နာရမေဟုတ်လားပြီးတော့ကိုယ့်ရဲ့နှုတ်ကိုပြောဆိုလိုက်တဲ့စကားကိုနားတွေကိုရောက်လာတဲ့စကားအလွန်မှအရေးကြီးတဲ့အတွက်ကြောင့်အဲ့ဒီမင်္ဂလာတွေကိုမြတ်စွာဘုရားပြည့်စုံအောင်အရင်ဟောတယ်စကားကောင်းများပြောဆိုနိုင်ရမယ်နော်အဲ့ဒါပြီးတော့မှပဲရောက်သွားတယ်မာတာပိတုဥပဒ္ဒါနဟုတ်လားမာတာပိတုဥပဒ္ဒါနမိခင်ပါခင်တို့ကိုပြုစုလှုပ်ကြွေးခြင်းဆိုတဲ့မင်္ဂလာတရားဟိုတနေ့ကထိုက်သည့်အားလေဆိုတာအကျေချဲ့ပြီးတော့ပြောခဲ့နော်အဲ့တော့ဒီကနေ့
Mimi ya tata mimiya, no seni mimiya, daya boma. Wudaya cibion ah, yeda daya, ajengan tak biro. Tru ya boma sangsau naimu. Tru ya boma cimiau naimu ha, alon cimare, mengala daya surali udikini, piojam, no? Ada pemuno. Di mengelah kan, mengelah nampalu kau yang mesuhin leya, tetapi apa yang mesuhin leya? Pada darah, tadmi ya, seni meyai. Pemuda terbaik kau biar, no? Pada tengah ha, tadmi dia poma, miba dia, miba ya udah yang awan ni, cimau dah gue beda. Pada tengah ha. Mengalami pijun ni, suyat ini. Di ni ama, bila ya udah yang awan ni, ni cimiau pulu dulu. Tengah hari sore, balik segala ni, di segala ni. Tengah hari ya lima gula betul, nyon suyat yau deh lu sunai. Nah, di tengah hari ya lima gula biru pemandu pujam. Lepas di mana ini jaga, bila ya udah yang awan surali. Bila bisa lagi surane. Miba ya udah yang ngabah, tapi miri ya poma, alon cimahre, cuci jut ku ni ne, kau jen suci ya poma, tayau ni, no, dah jamu lo, miba bisa bi solusian, tapi miri ya poma, belu daun ni sila dale, tuju miba dah bisa ni dah, miba ya daun gua miasa biaya alu roja, ma pionai nyabu, no, pura bada wen lo sunya dale be. Eh, me, tadmi dia bisu, tadmi dia poma, me kami pada yau pipi. Lalu sih, tadmi dia poma, me belu udah ada sila, belu tawon ada sila sih, cuci sih. So, om jauh je mah jauh dem he, boh, no. Dago tengah jasro biaji ka. Kelip wari ka sa biro, naji wa biro. Lima cuanci musia, lengah liri kebia liri, jipi ke. Macau mieta, kau yang nyonya, ada tenzi, biwe niye. Tengah jenlih, wenga yang pagi merudah. Makau nak aku tamiam? Kau dah demi aku, jadi dia sura. No, belu cumi aku cumi ni dale sura aku tiam. Makau nak aku ulai ni dale sura, elah aku tanaiam, sinaiam. Kecuh dah demi dia suri dah, miba ya tawon, lorogu, makin mulu piyam. Hola, taja makau nak aku tamiam eh. Kau yang nyonlet, makau nak aku tamu yang nampi zaman itu, bukan lo kamu nene niari aku, jauh, lanyon naya me, miba sura. Biarlah sih yang tadmi ya bawa, miba deh yang lete ma, sakai nonton rom yang yang si ni deh. No dahu kuat, dahun yuzi pi ne, oh cangtai sayang lo, kau di ma lula bisa dah. No cikan cara mje dah dia, si deh na dia ne, dekai kube, tu ye bawa lihu, kau di sini si ne. วันเดียวจีบยังลูกยามเนาะมาเข้ามีดหาเข้ายานยนต์เล็ดอัดดัดเดินสีเนาะตาดมีกูพิจารณาเดียวพี่อ๋อชิมยมีเนี่ยมีบาร์ได้ฮะถ้าไม่พิมันดีลูกกูลูกเบียร์ไหมดีเบียร์เนี่ยอัดเบียร์เนี่ยตู้เย่จีดูเอโก้พิจารณาเดียร์เนี่ยมีเดียนเบียร์ไหมเนาะอัดดัดเดินสีลงมาจีบาร์ปีรบาร์เดิมเปรี้ยวเนี่ยเนี่ย ลงงานการงานนี่ก็ยินดีวันนี้ทุกท้องปีเราเลือกได้การได้อ๋อตอนนี้อยู่ยาวลาบิสุลุยเชียนถ้าเราไปพัลลัวมาเราแล้วยอมเบียร์ไหมยินดีทุกเบียร์ไหมเที่ยงยาเจนเลียงวันงานเองอ๋อแล้วเราลงกูยี่ปันลูกเดียวเย็บว่ายี่จีเลยชัวร์กุยลูกสวยงามเนาะที่เที่ยงยาเมงลาบิวเลยสุดเอาละแล้วมีบ้าก็ตัดมีอยู่บลูลูเนี่ยเที่ยงยาเบียร์มาเลยบลูลูเนี่ยเลทเทอเที่ยงไรมาเลย ถ้าอนุมัติสนาเดียกเอาเนี่ยกิจสาวเนาะคือก็เราว่าเราได้มาว่าอาจีลาเรื่องเคสุโรเนาะตัดมีกันเลยเว้ยมีบ้านเย่กูบอกล้วนมือมือว่ามาขันเจี๋ยมีบ้านเลยตัดมีกันเอ็ดลูกต้องเปลี่ยนเนี่ยข้าเจ้าเนาะสิเรนับเจ็บบีโร่ที่รู้เป็นมีบ้านเนี่ยตัดมีสิมกับเพนเนี่ยยี่สิบเจ้าเราไปจูน่าเราสุดเราตัดมีน่าบ่เอาละอาจจะมั่วลูกที่เที่ยงมีอะไรกิจสาวเลยเว้ยมีบ้าน กูว่าเงียกจีล่ะนะตู้เธอดูยังสีเลยตู้เธออันยมยังสีเลยเอาละตู้เธอบูบีร์มีเนี่ยแต่จังตาตมีเดียวพัลลูเบียมันรู้ก้องก้องมองมองตู้เย่บัวกูพี่ชาวเดาอ่ะ
ไอ้ที่ดาวน์อยู่ยามเองปะเนาะดาเมสวะพะยาเนาะพุทธะติงคะมิงคะลาไม่ก้าวมิตรถาก้าวหย่าหญ่นละอัตตินสีเปวีหนีเยถิ่มยาจีนเลยเยวงงาเอ็นพากินเมโรตาเนาะดาเลโกพะมุนโนอัจฉันมิญเลเปเปียวบาเดเปียวจินดาเลดิกะစင်သားတရားလေးတွေလည်းပါသေးကျင်တာ။အိုးအဲ့ဒါလို့ဆိုလို့ရှိရင်ဒီဝတရား၅ပါးနဲ့ပြည့်စုံပြီလားလုံလောက်ပြီလားမလုံလောက်ဘူးစောစောကပြောခဲ့တယ်သင်္ခါဟတရားရှိသေးတယ်။နော်သင်္ခါဟတရားဆိုတာသာသမီပုံမှမဟုတ်ဘူးဇနီးမယားပုံမှမဟုတ်ဘူးကိုဝန်းကျင်ကိုလောကအားလုံးရဲ့ပုံမှလူသားတွေရဲ့ပုံမှနော်ရှိရမယ်မြင့်မြတ်တဲ့သူတော်ကောင်းတရားတစ်မျိုးသင်္ခါဟဆိုတာဘာတော့ချီးမြှောက်တယ်ဘလို့ချီးမြှောက်မှာတော့နော်ဒါနတဲ့ပိယဝိဇ္ဇတဲ့တမာနတတတဲ့ဟာအဋ္ဌသရိယတဲ့တမာနတတလေးမျိုးနော်လိုအပ်နေတဲ့လူကိုပေးခြင်းအဖြစ်ကြီးမြောက်ရမယ်ဟုတ်လားနော်ချူသားတဲ့စကားဖြင့်လည်းပဲကြီးမြောက်ရမယ်ဟုတ်လားပြီးတော့ဗါတော့သူ့ရဲ့အလုတ်ကိစ္စသူ့အကျိုးစီးပွားကိုဆောင်ရွက်ပေးခြင်းအဖြစ်လည်းကြီးမြောက်ပေးရမယ်ကိုနဲ့ဒန်းတူထားပြီးတော့လည်းပဲဆက်ဆံရမယ်နှိမ့်ချမှုမပြုဘဲနဲ့အစဉ်အတည်းမခွဲဘဲနဲ့ဟုတ်လားဒါတွေဟာလူလောကမှာလူသားတွေအလွန်မှတန်ဖိုးထားကြတယ်မျက်နှိုးကြတဲ့လူချင်းရတဲ့အရာတွေပေါ့နော်အဲ့လိုလူတွေတန်ဖိုးထားတဲ့မျက်နှိုးတဲ့လူချင်းတဲ့အရာကိုကပေးနိုင်ရမယ်ပေါ့ဟုတ်လားပေးနိုင်တယ်ဆိုတာကပေးနိုင်တဲ့လူဆိုတာတော်လို့ပေါ့ဟုတ်တယ်မို့လားရယူတဲ့လူနဲ့ပေးတဲ့လူနဲ့နော်ပေးတဲ့လူရဲ့အနေအထားကပို့ပြီးတော့ကျင့်သက်စရာကောင်းတယ်ဟုတ်လားအဲ့တော့ကိုကဒီဟာတွေကိုပေးရမှာကိုမညှို့ညင်ပဲနဲ့နော်ပေးမယ်ချစ်ဖွယ်စကားကိုပြောမယ်သူ့ရဲ့အကျိုးစီးပွားကိုဆောင်ရွက်ပေးမယ်ကိုယ်နဲ့တန်းတူထားပြီးတော့ဆက်ဆံမယ်ဒါမျိုးတွေလာမယ်ဆိုလို့ရှိရင်ဒီဥစ္စာအလုံးမမင်္ဂလာရှိတယ်ပေါ့နော်အဲ့တော့ဒီနေရာမှာဘုံဘုံတို့သာသမီရဲ့ပုံမှာမိမတွေဟာနော်ဘလိုနည်းနဲ့ကောင်းကျိုးချမ်းသာကိုနော်ဖြစ်အောင်လုပ်မလဲဆိုတာလေးကိုဒါအခြေခံကြကြပြောခဲ့တာအဲ့ဒါတပည့်ခံစတော်ဘုရားကြီးကတော့သူကသာသမီရဲ့ပုံမှာမိမဟာဒီဘဝရင်ကြည်ပြီးတော့ဒီဘဝတဘဝစာလေးတင်ကြည်ပြီးတော့ချီးမြောက်တာမျိုးထောက်ပံ့တာမျိုးဝတ္တရားကြည်တာမျိုးတင်မဖြစ်တဲ့မူမကဘူးတဲ့တန်စရာအထိကြည်ပြီးတော့ကိုသာသမီကိုကောင်းမွန်လို့ရမေးတဲ့အဲ့ဒါကို तू ကနှိုင်းရှင်ချက်ကလေးနဲ့ဆိုတော့ဘုရားကြီးကပြောတယ်ဘာနှိုင်းရှင်ပြတုံးဆိုတော့ပုံမတို့ပုဝေသကတပုံညတာမင်္ဂလာတုံးကပြောခဲ့တဲ့မဟာဒနတိထိဂရေ80ကျွဲဝတဲ့အမေဘကအဲမိမဘက်ကဂရေ80ယောက်ျားဘက်ကဂရေ80နှစ်ယောက်ပေါင်းဂရေ160ဆိုတာလေနောက်ဆုံးတော့ဘာတော့တောင်ရန်စတောင်ရင်းနဲ့နော်ငားကုန်ပြီးတော့ရေခန်းနဲ့ညွန့်အိမ်မှာအတောင်ကျိုးတဲ့ဂျိုးကြာမှိုက်နေလို့ဆိုပြီးတော့ဘုန်းဘုန်းတို့ပြောခဲ့တယ်ဟုတ်လားပထမအရွယ်မှာမြန်တရားရှာမယ်ဆိုရင်ယဟန္တာဖြစ်မယ်လောကီစည်းပွားရေးရှာမယ်ဆိုရင်ပထမတန်းသားတတိယကြီးဖြစ်နိုင်တယ်မေ့လျော့ခဲ့တယ်မရဘူးဒုတိယအရွယ်ဟာမေ့တာပဲတတိယအရွယ်မေ့တာပဲနောက်လုံးလုံးပဲဖြစ်သွားတော့ဇုံဇုံမြုပ်ဟုတ်လားအဲ့ဒီအဖြစ်ပြက်ကိုဆရတော်ဘုရားကြီးကအထောက်အထားပြုတယ်အဲ့ဒါမိဘရဲ့တာဝန်မကင်းဘူးတဲ့ငါသားသမီးတွေဟာဂရေ80တောင်ကျွဲဝတာစီးပွားရှာဖို့အတွက်သူတို့ဘာပညာမှတက်စရာမလိုဘူးသူတို့ပင်ပန်းလိမ့်မယ်ဆင်းရဲလိမ့်မယ်ဆိုပြီးတော့အချစ်မှားတာပေါ့နော်သားသမီးကိုချစ်တာဟာနှစ်တလို့ဖြစ်သွားတာအဲ့ဒါနဲ့ပညာမတက်တဲ့အခါကျတော့ဘလူလူကိုပေါင်းတင်ရမယ်ဆက်ဆံရမယ်ဆိုတာလောက်တော့နားမလဲပဲနဲ့အပေါင်းတင်မှပြီးတော့ဘဝဆုံးဆုံးမြုပ်သွားတယ်ဟုတ်လားဒါပါလေမိဘရဲ့ဝတ္တရားမကြည်ပြွန်ခဲ့တဲ့အတွက်ကြောင့်သားသမီးမှနစ်နာရတယ်ဆိုတာပြောပြရနော်အဲ့ဒါနဲ့ရှင်ပြီးတော့ဟိုမှာတစ်ဖက်မှာကြတော့မိဘကအလွန်တော်တဲ့အခါကျတော့သားသမီးကနစ်မွန်းမဲ့သားသမီးတောင်မနစ်မွန်းမဲနဲ့ဟောကောင်းမွန်သွားတာကိုဆိုတော့ဘုရားကြီးကဘာလို့ထောက်ထားပြလဲဆိုတော့အများကြားဘူးနေတဲ့အကြောင်းအရာတစ်ခုပါပဲအနာတပိန်တတိယတာကာလကိုဆရာဘုရားကြီးကတက်တည်ပြတယ်။အကြောင်းတကားအနာတပိန်တတိယကြီးကအရိယာသောတပန်နော်ဘုရားအကြောင်းကိုတရက်ကို၃ခါလောက်သွားတယ်ဒါလူတိုင်းကြားပါတယ်အလုံးမကြည်ညိုတဲ့တကယ့်ကိုအံ့ဩစရာကောင်းတဲ့တတိယကြီးပေါ့ဟုတ်လားဒါမဲ့သူသားကြတော့အဲ့လိုမဟုတ်ဆိုးသွမ်းနေမိုက်ရိုင်းနေဘာသာရေးစိတ်ဝင်စားဘူးအတဖေကြီးကဒီသားကိုကြည်ပြီးတော့ယဉ်လင်းတယ်နော်ငါလိုနော်ပုပ်ကိုရဲ့ရှေ့မှာငါသားကိုငရဲသွားတာကိုငါမမြင်ချင်ဘူးတဲ့နော်ဒီဘဝတွင်ကြည်တာမဟုတ်သူကတန်တရားပါကြည်တာပေါ့နော်အဲ့ဒါကြောင့်မလို့သူကဘာလို့တုံဆိုတော့လောကမှာငွေနဲ့ပြောင်းလဲလို့မရတဲ့အရာဆိုတာမရှိဘူးတဲ့ဒီစကားလေးကလည်းပဲနော်
Matazi ali de kuwa hola. Loga ma nguine me pion le nai ne ya sura mi shi ure. Eja nga da wong ha nguine pion le pion me. Nga kong ne beko tua pion ma ba. Pa bio rong sura. Men chong tua biro ubong sao me sui. Pia ngui de ya pi me. Ngui de ya sura me ne wu sura ha tua me bo. Ata ne nau ni jau do. Eri ke ga ubong sao ne sui chong ma e ya re me ne so do. Nau ni me ne so do ma pion la. Tangari bari le chu pion la bo. นาเรวินทรีย์ยาลุมโยเลนี่ดามะหูตาดอเรเนี่ยไอ้ปิรุอุบุตตอซ่องเนี่ยดอเรเนี่ยไอ้ปิรุเปลี่ยนลาดาเตียนาราบาญาแล้วไม่ใช่อะแล้วเนี่ยเอี้ยวดอมะเนญญาบามะเนญญะเนี่ยบามะมะซาอะรอตูยากูตอกเมบ่อแล้วยากูไตเตตู้บ่ตอกผู้บ่ปุโรงปะสันเมยาเดลุตอกบาเป้มาบ่าเมนปะสันเตียอูโหบ่ตอกผู้ปะสันเมยาไม่ฉินตอกกูบ่ตอกผู้เอ้อล่ะเนี่ยเปยยีอ่ะเสยเปียปิรุเปียล่ะบ่ปะสันเตียปีเลเป้มาดาแมบ่ตอกผู้สุรีฉิน
bahawa dia malah naga hamdu. Ada ni desain dia. Ngata, main nak dekat wa ubang sah. Dah me, diri kah ma, piya meo, gue di town bay me, seza. Tuh tu diri lor meya, main dia double go, main mami ano, naga ya me. Oh, di cila alonggo, no, cium ya deh cila, no, dia usah. Tuh dia na lo sih tu, lu dia we, adi nya. Jadi ada sekarang boh mah, mian ini mudi lah. Ludi awal ini ni apa yang lega, hula. Rana ni dia ada bodoh mami yang naga ya me, tetang bi me, ha, memori aku ni tetang solo. Rana tapi dia luah ubung sah, nyajang kalah mian sopi adi dia na. Dia awal mami yang na, ha, mami yang mami yang na, mami yang na ye na ye ne, terbawa jahbi lo. Toda badi mian yang punya dong jatuh, dia na ye ne jatuh lah, hula. Ada ni abang leh ini abang leh tu abi, mana leh lo pergi amu sihat tengah tu usang bilah pergi tu leh, eh, hula, mana leh ti leh pergi ka, oh, ngada abang leh tu abi, mana cilek dah leh ti leh, no, tu ya ti ni, tu sahle bahu, perih udah sah di ti, mana mah tu abi ti tu ana, hula, aku dah doa mesiu, yaudi ni ni mesiu ni lah, dah makau ni doa tu sah dia hari, ti ti yang aku tu abai mai nai nai ti tu ana. Nampak cina dah orang tua mian dah lah, hula. Ada ni tu India le lonjak dah pilih, mana yang ni baham sahimbu, no, mana yang ni baham sahimbu, hula. Ada ni tu asuh down ni, pihak ngau mesti apa sih mah, tapi ada tang loji mah bebas sih ni. Mana yang tu tang ya mah tua dia nak ni mah jauh lah, tapi tu asuh down mah biu, pihak songka tu lepas jago dah biru, tapi ada tang loji tu sih cara tu asyik deh, pihak sih mah ada tang tu mahu jemu. Mereka yang mubio, juba, mereka ada tangbi, mereka dah tahu dia, ah, di mubio biasa ni, boh, mubio sih de, ni mana ada pintu dia, wanda biro, mian suap ya, ucap, mian suap ya, ada di biro dah, alonggu piang le dah, mana ya, pasang dia bi mesura, dia mian macam sambil muda pusulu, dia macam biasa, di ni de tangu, mubio lom ni, ada mian suap ya, beju malu ni. Tegai ye, tetang ne, miao miao so, dambo si de, hula. Ni macam nau tu, mienge bi, tige bi. Ini macam so apa? Tu ti dah de, dia atu dia amya, tu ye aji tu ye. Lao macam so apa? Belum jauh belum solo. Betul ya, ikan rezina, tegak tak kembali nawa. Taba loka di besina, toda beri pelawaan. Tegai ye, dah tegai ye le toda bampu gobe, hula. Ti salima uti dua bi. Jauh nak hadap kata sahabat lu, dekai nak leh tu abi. Loga jima attend jilo, attend day lu, pasi depan pulau muri, pemah muri, bahama dulu mati biro, mesiro. Alonggo lullah pawa biro, tu ya saya. Alonggo sen mian tu abi, putus ini ne bahama sayno, no. Ada jauh mian suap ya, babi horo. Biasa bahama lewe, ni macam nau cai deh cima dulu ayam julo jare. Hola, anaga malewe di bedan dia dulu adua sen mesiro, hola. Ada yang belum jelas apa yang belum jelas. Betul yang ikan rezina. Hari gawam ye bin itu kulungu. Nanti kepai ini asuh ada. Sejauh ini menyiapkan ada. Tengah dah kembali nawa. Hari luchana atau teh sejauh menteh bobi rochana hari lu sore. Naya nabiu yang ada. Kongkong jomai. Tapi loga di bisina. Hari loga itu kulungu asuh ada lu suya ada. Tada perdi pelanwaran. Nima chana ku. Tengah ku perdi wira saya mienye. Tada badi menya, punya ngah, taalum biro, mienya deh dambusi. Eh, ini lau dambusi dah, oh jaga bisu malu. Tuh di, tapi ada orang tu pergi sekolah, no.
เออแต่ถ้าบาเปียวล่ะอ๋อสรเอามิบ้าเนี่ยเล็ดแท้มาตาตมี้นี่เยบวชหาอะหมายีหมูตีนี่แหละเอ้าอมิบ้านี่หาน้าเลยบ่รู้แหละหุล่ะเอ๋ถ้าว่ามหารณตฐีตาเนี่ยนารพิงยะตาโหสรพะยาเนี่ยเสียนปะล่ะบ่เนาะพะเอมีเอกวาลุตาตมี้นี่เยบวชหากวาตั้วล่ะสรเอาหุล่ะแต่อย่างดีเมงลาเนี่ยปี้จ๋อมิบ้านี่หาจุมาอัธุจะยะเมหมูตะคู่เปียวจินน่ะกะไก่เม็ดสวาพะยายาหุล่ะอมวยตองเนี่ย ที่ดาวมีสวาพะเพมวยไปล่ะเลยอ๋อสิ้นตาจีเนาะนิพพานฉันตาโหยาโหตันเตยาวุฒุกะหลุดพ้นดีอติญญ์กูเวอ๋อเมษงอมวยโหลสู่จะบาสุหุล่ะถ้าอย่างมีบะอตู้ไม่จะโหลสิ้นตาตมีสิ้นเยไหนเนี่ยมีบะตันโพชื่อเลยมีบะก็ลั้นจองเตะเลยสู่ตาตมีเลยอเส้นปี้เมแต่หมดละอุเสียหลุเมษวาพะกงปุถ่าเลยมีบะฤาตาตมีฤาเยสั่นพะผู้โหลเลยบ่เนาะอก้องซงก็တော့ ကိုယ်သူတို့မွေးရစာမြင်နေရတာကိုယ့်ရဲ့နေတာထိုင်တာပြောတာဆိုတာတွေးတာကြံတာတွေအကုန်လုံးအစင်တမ်းမြင့်နေတေးချာတလို့နှီးပါတာသမီးရလည်းအစင်တမ်းမြင့်နေမယ်လို့ဦးဇင်းကတော့ယုံကြည်နေတယ်ဒီလိုပဲမြင်ပြီးတော့သူတို့ရှင်းသားမှလေဟုတ်လားဟာမိဘကအစင်တမ်းမရှိဟုတ်လားသူကိုယ်တိုင်ကိုဝါစာချမ်းသာအောင်ဘလို့နေရာမှမသိလမ်းကြောင်းတက်အောင်ဘလို့သွားမှမသိဟုတ်လားအဲ့လိုဆိုရင်ဒီသားသမီးလမ်းကြောင်းတက်ဖ
chim yau de lo dang phamo wa pyo lai chin nei de hou la ku ku a kaung song phit yaung lan chang tet yaung nei da ko wa tu o tin cha pe ya shao ni de ta kha de le ku wa saka ne shao pi lo pyo nei ya da de ga shi ya lou pya da ye ta che ko hmi chin ma hmi da hou la in da ne patet pi lo sat sat mu do yan ji do ma shi u bo le to do le shi de so yin le shi de ho a myin le ta khu o sa ji yin ne twei de ဒီမင်္ဂလာတရားဟောမယ်ဆိုတော့မင်္ဂလာတရားနဲ့ပတ်သက်တဲ့စာအုပ်တွေတော်တော်များများကြီးပြည့်တယ်အဲ့ဒါတော့အမျက်ပဲဟုတ်လားရှင်းတော့ရေးတဲ့စာအုပ်တွေမင်္ဂလာထာဒီပနီတို့မင်္ဂလာလက်ဆွဲတို့မင်္ဂလာအမြုတေတို့လူတွေဘုန်းကြီးတွေဟောတဲ့ရေးတဲ့စာအုပ်တွေတော်တော်များများကို့အမြင်လေးနဲ့ကို့ပြောကြတာပေါ့ဒီမှာရှင်ရင်းစာဆတော်ဘုရားကြီးရေးတဲ့မင်္ဂလာလက်ဆွဲဆိုတာရှိတယ်ဟိုတုန်းကနော်အစိုးရစာမွေးတစ်ခုမှတောင်သူပြထမ်းတယ်ဆရာတော်ကြီးဥပနိဒာဆိုတာတက်တရားကြောနေရတာခုတော့မရှိတော့ဘူးလေဆရာကြီးပြောတာလေသူ့ရဲ့အမြင်လေးပေါ့လူသားတွေကိုဘယ်တိုင်းတာထီရောက်ခဲ့တယ်လဲတော့မသိဘူးပေါ့နော်ဘုမတော်အခုမှတွေ့ရတယ်အဲ့ဒါဘာလဲဆိုတော့သားသမီးတွေကိုကြွေးမွေးဖို့အတွက်ဥပဒေပြဋ္ဌာန်းထားတာရှိတယ်တဲ့ဆိုကြပါစို့မိဘနှစ်ပါးအဆင်မပြေလို့ကွဲကြပြီဟဲ့ဆိုရင်ဒီသားဒီသမီးကိုဖေးဖြစ်တဲ့လူဟာတားစာမယားစာပေးရတာမရှိဘူးလားအဲ့ဒါသူဥပဒေနဲ့ကိုသူကမလုပ်ထားတော့သတ်မှတ်ထားနော်အင်းတာသမီးကိုကြွေးဖို့ကြတော့ဥပဒေနဲ့သတ်မှတ်ထားရှိတယ်မိဘကိုပြန်ကြွေးဖို့ကြတော့ဥပဒေနဲ့သတ်မှတ်ထားမရှိဘူးတဲ့အမှန်ဆိုရင်အဲ့ဒီဥပဒေရှိသင့်တယ်တဲ့အာဟုတ်လားရေလားလို့ဖုံဖုံစီထဲမှာတွေးမိတယ်တကယ်ဆိုလို့ရှိရင်အဲ့ဒီဥပဒေကပိုးတောင်မှအကျိုးရှိအောင်ပဲလို့ဖုံဖုံမြင်တယ်ဘာလို့ဆိုသူကမဖြစ်မနေပြန်လောက်ရမှာဒီတာသမီးကလည်းပဲကြွေးတော့ကြွေးရမှာကိုယ်ကြွေးရင်ဒါလည်းပဲဒုက္ခရောက်မှာပေါ့နော်တူတော့မိဘကြတော့သူကကို့ပေါ်မှာခြေစူးကရှိခဲ့ပြီးသားဒီသဘောလေးကပိုးတောင်အာတာနေတယ်ဟုတ်လားဒါပေမဲ့လူဆိုတာကကို့မွေးထားတာမှကို့ဟာကိုကို့မွေးခဲ့တဲ့လူကြတော့ကို့ဟာမဟုတ်ဘူးကိုကသာသူ့ဟာဖြစ်နေတာဟိုဟုတ်လားအဲ့မော်ဆရာတော်ကြီးပြောတာအဲ့ဒါနည်းနည်းလေးပြောစရာကောင်းလို့ဟုတ်လားမိဘကိုကြွေးဖို့အတွက်တော့မဖြစ်မနေပြဋ္ဌာန်းထားတဲ့ဥပဒေများရှိသင့်တယ်ဆိုတဲ့အကြောင်းကိုဆရာတော်ကြီးကထည့်ရေးထားတယ်ဟုတ်လားအင်းဒါကဘုံဘုံတို့ဟုတ်တာတင်ကဟမင်္ဂလာပေါ့နော်နောက်ထပ်ပြောရင်ဒါတွေရှိနေဒီလောက်အချိန်ယူလို့မရနော်အဲ့လို့ဆိုရင်ဘုံဘုံတို့ပဲသွားမှာတော့နော်ဒါရတင်ကဟနော်ဇနီးမယားကိုနော်ကြွေမွေးပြုစုစောင့်ရှောက်ခြင်းဟာမင်္ဂလာဆိုတာကိုဆက်ပြီးတော့သွားမှာနော်အဲ့လို့ဆိုလို့ရှိရင်မိမိရဲ့ဇနီးမယားကိုနော်ချီးမြှောက်တယ်ဆိုတာဘယ်လိုချီးမြှောက်ရမှာတော့ဟမ်ဘာပြောတာအော်ဒါပဲလေအော်ပြောပါလေဒါရတင်ကားဆိုတာဇနီးမယားကိုချီးမြောက်တယ်ဘလူနီးနဲ့ချီးမြောက်ရမှာတော့ဟောသူကပုံမှန်နှစ်ပိုင်းလေးခွဲပြောတာဟိုဟုတ်လားအဲ့တော့လင်းရဲ့ဝိတရား၅ပါးနဲ့အညီချီးမြောက်ခြင်းစောစောကပြောခဲ့တဲ့သင်္ခါတရား၄ပါးနဲ့အညီချီးမြောက်ခြင်းဒါကိုဘုံဘုံတို့အလွန်ကြီးကျယ်တဲ့မင်္ဂလာတစ်ခုအနေနဲ့နားလည်ရမယ်ပေါ့အဲ့လိုဆိုလို့ရှိရင်နော်လင်းယောက်ျားများဖြစ်နေတဲ့ပုံကိုယ်တွေဟာငါတို့ဟာငါတို့ရဲ့ဇနီးတွေရဲ့ပုံမှာတာဝန်၅ခုရှိတယ်တာဝန်၅ရပ်ရှိတယ်လို့နားလည်ထားဖို့လို့လေ။နောက်တချို့လူငယ်တွေအနေနဲ့နော်အိမ်တော်ဦးစီးဘွားကိုရောက်နေတော်လဲပဲပြည့်ပြည့်စုံစုံနားလည်ကောင်းမှလည်းနားလည်မယ်ပေါ့။
တကယ်ဆိုလို့ရှိရင်ဒီဥစ္စာတွေကအလုံးစုံကိုတည်တော်မူတဲ့တပ်ညွန်တန်ညာနဲ့ကြည်ပြီးတော့ဟောထားတာဖြစ်တဲ့အတွက်ကြောင့်လူလီသေးမရှိပြီးပြီးစုံနဲ့လမ်းညွန်ချက်တွေပဲတပ်ညွန်တန်ညာကိုတကယ်ယုံကြည်တဲ့ဆိုရင်ဒါတွေကတံပိုးဖြတ်လို့မရဘူးเนาะတကယ်ကြည်ပွားဖို့ချမ်းသာဖို့ပြည်လဲဖို့အစဉ်ပြေဖို့အတွက်လိုင်းနာကျင့်သုံးစင်းနဲ့လွန်ကြည်သူများတဲ့အကြောင်းတရားတွေပေါ့ဟုတ်လားအ
ayen lencing ya. Winiosa tu dekhi dorong wa. Tengah lawat atau dango pemundo piogel, no? Di dorong dari di jamian liri piogel asir. Hula, ngapa? Dah dari u neneli. Oh, wibane neneli ne. Tere wenwen senda ji dejen. Mati megin sudah mampir aro. Ati mati ya buat. No kucilu yudar aku seni mea u. Ati dire si. Mesiah, no, mesti memang meluah. Kadah lulus orang tu tu neva mian lalu sih. Tapi jauh jali ada mengli, orang tinggi dah sih. Mengli ada jauh jali orang tinggi dah sih dah. Tu neva cahala bi sura kajero, papi lah. Cuma je liri mian lah, no, mahu dah liri ya, mian lah. Kode ni ada pemu, mahabodhi mensro piayi, adi cawan deji dah. Ada buku papa, toto sebab jami. No, meyakin orang tu, ha ni neti aku dia lenya lah. Ini ni lainnya lah. Sabiro tu mida buat ni sah. Jauh jali ada lain lah. Mungkin ada lain kahnya lah. Ada kau yang bingo tu boleh. Jauh jali ada pompi biro lain lah. Mungkin ada tu bingo tu bawa pompi biro lain lah. Tapi jangan doa biro surai kahjero. Adi lainnya caca malay naik mood. Agung agung dah doa le. Agung agung dah doa le. Belau pilu malam ni ada. Alon le je dah deh silo iya. Hola. Ada biaya na baru. Ni cahala le kahjero. Cuma je sura. Puruzen ludaari. Si lah bo. Si le kahjero papi sedo. Tentu, tentu bi solusian dah pilih bu meluai roh, jauh sa, no, cuma biasa biar dahau si nang ni tentara, mati macam, mati macam ni mampu ni, mati mati ni, no dambu thaya me, no, kau nak umi yang bijak dambu thaya, bila pada tu, ane ausa, na ausa bisio, ane am, no, kau ye jauh jauh ausa kain sao, kau di meja ausa di meja, alon kaya kem me, no, dah le pilih bu meluai u. Tiada dia macam jilo sih, haulah. Bila baru, masa mama ini awak ini faham yang aku, haulah. Wesan senye, kau yang mudah mih aku, wesan banyak, wesan banyak. Dia usah, mudah mih wesan usah, mudah mih aku bila nak leh lah. Papa lu jauh jauh leh, umi suruh dia wesan senye lu bawa dah leh. Kau yang mian nombu, tapi jadi jenle, tapi lu pemuat lu alu nak leh. Tu mui dah lu mahal, no? Kau wesan dia suruh usah. Kau yang muda ubi ada, kau yang sila na ubi ada, no kau mian nombu ubi ada. No aku mian jodoh baru, mian nujin le, no mian mian nujin jen na na siap me. Ado nenek le si deh jide jen esok bahagia lah lo. Di jauh jari dia, mengli dia poma, no lihat jauh jari asal ni mian poma siap me hodi yang aku cilai dekama, no tunggu a, lili sahaja dambu tapi mian mian nuju cici kengin siap me surau inyone. Hodam bola, dah beli dika. Ada solusian, jadi senji doa mah, no. Ada solusian, dah pemandu. Darat dengan ha mengelane pisau ni, bo. Dengan dia lebane lebe. Cimia umur, ada lembem ini, no. Lua yang pia me. Cipu sega boleh, jodaya me. No kubiode sega, taya nabi awe siya me, bo. Hula, biro baru. Tujuh siwa usangya me, dan utah biro, sesanya me. Do dana pada biro. Tiang serupa aja, bahu je biasa dah sih leh sura. Pemandu, engkau tu balik dah sura kan ibat he malah re. Tangwa tak tahu dah sura sura iya ni ni leh je biasa. Kadawa mah re, ni serupa. Madu ramu ni, wujud ramu jama, kiri si tua. Yang tengah ni mian ichen yang biro. Enak tu cewa re, nasi ni mian re ni aku lom. Tengah ramai re, toto mian mian le, terus le. Lanjut lagi jalan, tua jalan terus lepas kiri dudu tua lah. Ada tori yau dek kajar lo, ada miasua piau terus balu jalan solo miasua piau si kuja pujo jah tiada na jalan, no? Eri mami miasua piau, eri dekala mah usu di tuk dan leh ho lah. Di tuk dan leh leh jalan jah pujo jah leh parung solo tua. Di sini kamu, no di leh mea adui leh miasua piau, no? Cenyan dah dah. Kau kau mumpun sih sih buat dua sudah jiwa jenah.
โลกมาสนิเขมอตวยหาลีမျိုးလောက်ရှိတယ်ဆိုပြီးတော့ပြောတာအဲ့ဒါဘာလဲဆိုတော့သူသည်လင်သူသည်မရတတွေ့တယ်နော်ယောက်ျားလည်းသူသည်ကောင်းနဲ့တူတယ်မိန်းမလည်းသူသည်ကောင်းနဲ့တူတယ်နောက်တတွေ့ကြတော့သူသည်လင်နတ်သမီးမရတယ်ယောက်ျားသူသည်နဲ့တူတယ်မိန်းမတော့နတ်သမီးနဲ့တူတယ်နောက်တတွေ့ကြတော့နတ်သားလင်သူသည်မရတယ်ယောက်ျားဖြစ်တယ်လူကနတ်သားနဲ့တူတယ်မိန်းမဖြစ်တယ်လူကသူသည်ကောင်းနဲ့တူတယ် နောက်ဆုံးတွေ့ကြတော့နတ်သားလင်နတ်သမီးမရတယ်။ဒါတင်စားပြီးတော့ပြောတာပါနော်။အဲ့တော့ဒါကနတ်သားဆိုတာဘာပြောတာတော့သူသည်ဆိုတာဘာပြောတာတော့ဆိုတော့သူသည်ဆိုတာပုတ်တာပဲလေ။ပုတ်တယ်ဆိုတာသူကကိုချင်းတရားမကောင်းတာကိုယဉ်ညွန်းတာပေါ့။နော်စိတ်သက်တွေပုတ်တာကိုယဉ်ညွန်းတာ။နှမျောတယ်ဝန်တိုတယ်။ငါးပါးသီလမလုံဘူး။ပြီးတော့နှမျောတယ်ဝန်တိုတယ်။ပေးကမ်းစွန့်ကြဲမှုမရှိဘူး။အဲ့ဒါလိုမျိုး
တန်ရှင်းတော့ဘူးပေါ့တန်ရှင်းပေးနိုင်တဲ့အရာလည်းမရှိတော့ဘူးပေါ့အဲ့တော့ကာယကံဝစီကံမနောကံမတန်ရှင်းတဲ့အနေထားတွေကိုဒါပုတ်တယ်လို့လူသေးလို့ညီညွတ်တာဟုတ်လားနတ်ဆိုတာကြတော့သူနဲ့ဆန့်ကျင်ဘက်ပေါ့တန်ရှင်းတယ်ဖြူရှင်းတယ်ပေါ့ဟုတ်လားကိုကျင်းတရားရှိတယ်ငါးပါးသီလပြည့်စုံတယ်စွန့်ကျင်းနိုင်တဲ့အစွမ်းရှိတယ်ဒါကိုနတ်လို့ညီညွတ်တာအဲ့တော့ယောက်ျားရောမိန်းမရောသီလမရှိဘူးနှမျိုးဝန်တိုကြတယ်ဆိုရင်ဒါသူသေးလင်သူသေးမရလို့ခေါ်တယ်တဲ့ဟုတ်လားအာအမျိုးသမီးကပဲကိုကျင်းသီလရှိပြီးတော့စွန့်ကျဲတယ်အမျိုးသားကတော့ဘာသီလမှမရှိဘူးဘာစွန့်ကျဲမှုမှမရှိဘူးဆိုရင်တော့သူသေးလေနှစ်သမီးမရပေါ့ဟုတ်လားအမျိုးသားကပဲတော်တယ်အမျိုးသမီးကညံ့နေတယ်ဆိုရင်တော့နှစ်သားလင်သူသေးမရပေါ့ဟာအမျိုးသားအမျိုးသမီးရောနှစ်ယောက်လုံးတော်ကြတယ်ဟေးဆိုရင်တော့နှစ်သားလင်နှစ်သမီးမရဆိုပြီးတော့လေးမျိုးရှိတယ်လို့အဲ့လိုမျိုးဆိုပါဗျာဟုတ်တယ်ဟောပြီးတော့ဒီနှစ်သားလင်နှစ်သမီးမရနော်အကုန်လုံးကိုချင်းတီလာတွေပါတူပြီးတော့တရားတရားတွေပါတူပြီးတော့နေမယ်ဆိုရင်ဒီပစ္စုပန်မှာလည်းအလွန်ချမ်းသာပြီးတော့တန်တရားမှာလည်းပဲနော်ကောင်းမွန်တဲ့နတ်ရွာသူကတိကိုရလိမ့်မယ်ကာမတုခနဲ့ပြည့်စုံလိမ့်မယ်လို့အဲ့ဒါလိုမျိုးဆိုပါဘုရားဟောတာပေါ့နော်ဥဘောတ္တတာဝရဉ္ညုသသင်္ကြတာဓမ္မစီဝီနော်တေဟွန်တိဇာနိပတယောအញ្ញမဉ္ဇပြည့်ရန်ဝရနော်ဒီနှစ်ပါးစုံသောလူတွေဟာဆိုလိုတာဒီလင်ရောဒီမယားရောနော်တရားတရားရှိတယ်နော်ဟိုဝရဉ္ညုဆိုတာပြောတဲ့စကားကိုသိနိုင်တဲ့ဉာဏ်လည်းရှိတယ်ဟုတ်လားဓမ္မဇီဝီတို့တရားသဖြင့်လည်းအသက်မွေးတယ်နောက်တင်ညတာစောင့်စည်းမှုလည်းရှိတယ်ဆိုလို့ရှိရင်သူတို့တွေဟာနော်အလွန်တရားမကိုပဲနော်အဋ္ဌာတံပစုရာဟွန်တိဖာတုကံဥပဇာယတိအမိတ်တာဒုမနာဟွန်တိဥပိန်နံတမတိလိနံနော်အကျိုးစီးပွားတွေဟာအစုလိုက်အပြုံလိုက်ကြီးကိုသူတို့မှရတယ်ချမ်းသာမှုတွေသူတို့မှအများကြီးရှိတယ်ဘလောက်ထိကောင်းလို့ဆိုအမိတ်တာဒုမနာဟွန်တိတဲ့ဒီစကားလုံးလေးကိုဖုံးဖုံးကြိုက်တယ်ရန်သူတွေတောင်စိတ်ပြက်သွားမယ်တဲ့။နော်ကို့ကိုမုန်းတဲ့လူတွေတောင်စိတ်ပြက်သွားလိမ့်မယ်။ကိုကအခြေအနေအရန်ကောင်းနေလို့ပေါ့။ဟုတ်လား။အမိတ်တာဒုမနာဟွန်တိ။နော်မုန်းတဲ့လူတွေရန်သူတွေတောင်မှစိတ်ညစ်သွားမယ်ပေါ့နော်။ဥပိန်နံတမတိလိနံနှစ်ဦးစုံတို့ဟာအဲ့လိုမျိုးနော်ကောင်းတာတွေအကုန်လုံးတူညီနေမယ်ဆိုလို့ရှိရင်အကျိုးစီးပွားတွေစုပြီးတော့နော်ချမ်းချမ်းသာသာနေရမယ်။ဣရဓမ္မစရိတဝါနာတမတိလတမတိလပတဥဘောတဲ့။နန္တီနောဒေဝလောကသမိမောဒန္တိကာမကာမိနောနော်ဒီဘဝမှာလည်းပဲဒီလိုလားကျင့်သုံးပြီးတော့နေမယ်ဆိုရင်တို့ဟာဝမ်းမြောက်ဝမ်းသာနော်ချမ်းချမ်းသာသာနေရပြီးတော့နော်ပျက်စီးခြင်းကြလို့ပျက်စီးရပြီဆိုရင်လည်းနတ်ပြည်လောကကိုရောက်မယ်လို့အဲ့ဒါလိုမျိုးဆိုပါဗျာဟောပြဟုတ်လားဒါကြောင့်မလို့ဒါလောကီတရားဆိုတော့လည်းပဲလူတွေဟာလောကီနဲ့ကင်းနိုင်တာမို့ဒီထဲမှာနေကြရတာဟုတ်လားဒါကြောင့်မလို့ဒီဥစ္စာကိုဖုံဖုံတို့တွေဟာနော်အလေးထားရမယ်ဂရုစိုက်ရမယ်ပေါ့ဟုတ်လားအဲကိုကဟိုကိုရဲ့အိမ်တောင်ဘက်နဲ့ကိုနဲ့ဟာမဘဇူကတာနေတယ်လဲဆိုတာကိုကောင်းတဲ့ဘက်မှာဒီဥစ္စာကပြန်ဆိုင်တဲ့နေပေါ့ဟုတ်လားပြန်ဆိုင်တဲ့နေနော်ကိုချင်းတီလာရောစိတ်ရဲ့အည်သွေးရောနော်ဒီဥစ္စာလေးတွေကောင်းလာပြီကိုကကောင်းပြီဟေ့ဆိုရင် तू ကကောင်းပြီဆိုရင်ဒါအဆင်ပြေကြမယ်ပေါ့တစ်ဖက်ဘက်ကလည်းမကောင်းဘူးကိုကလည်းပဲဝတရားနဲ့အညီမနေဘူးဆိုလို့ရှိရင်ကြားလို့ရှိရင်ဒီဥစ္စာကဒီအိမ်တောင်ပြုတဲ့ဒီလူလောကရဲ့ဒီအနေအထားတွေအားလည်းပဲများသောအားဖြင့်တော့နော်ပူကြလောင်ကြအဆင်မပြေကြတာတွေအားပဲများကြတာပေါ့နော်။ဘာလို့လဲအဲ့ဒါလိုဖြစ်ရတယ်လဲဆိုတော့ဒါကတစ်ဖက်လူကြီးပဲအပြစ်တင်လို့မရဘူး။ကာယကံရှင်ကိုယ်တိုင်ရဲ့စိတ်ကိုယ်ကလည်းပဲအပြောင်းလဲဆိုတာရှိတယ်။ပြောရရင်ဒီစိတ်ကိုယ်ကဆက်လည်းပဲမယုံရဘူးပေါ့နော်။နောက်တစ်ချိန်လုံးကမျက်မျက်နိုးနိုးရှိခဲ့မှာလို့အခုမမျက်နိုးတော့ဘူးဆိုတော့ तू ကပြောင်းလဲသွားလို့ကြီးပဲမဟုတ်ဖဲနဲ့ကိုယ်စိတ်ကပြောင်းလဲတာလည်းပဲဖြစ်နိုင်တယ်ပေါ့အဲ့တော့ဘုန်းပြောရင်တာက
ဟုတ်လားအဲ့ဒါဆိုလို့ရှိရင်ဒီဝိတရားတွေကိုလည်းဘုန်းဘုန်းတို့เนาะကြိုးစားပြီးတော့ပြုတဲ့အခါမှာကိုယ်စိတ်ထဲမှာအခက်အခဲရှိမှာမဟုတ်ကိုယ်စိတ်ထဲကမေတ္တာဆိုတာကွာရှိနေတာကိုဟုတ်လားအဲ့ဒါမလို့เนาะအနေကြလာတဲ့အခါမှာချွေးရင်ချက်တွေမြင်ပြီးတော့အစင်မပြေမှုတွေဖြစ်နိုင်တယ်အဲ့ဒီအစင်မပြေမှုတွေကိုဘုန်းဘုန်းတို့တွေကဘာနဲ့ကြော်ပြမှာတော့နောက်ခွန်လုံမှုတိခတ်မှုမေတ္တာတ
ဒီတော့ဒီလိုမျိုးဖြစ်ပြီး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 တော့ဒီလိုမ
ဒီသာသမီမရှိတာအိမ်တော်မရှိတာပို့ပြီးတော့အခွင့်အလမ်းတားနေတယ်ဆိုတာဘယ်လိုမှညင်လို့မရအောင်အဲ့တော့ဒါကသာသမီမရှိတဲ့သူများအိမ်တော်မရှိတဲ့လူများ
ကိုဘဝရဲ့တန်ဖိုးကိုတိဖို့ပေါ့ဟုတ်လားအော်ကိုအတော်ချင်းနေကောင်းနေတယ်ဆိုတော့မြင်ဖို့ခန္ဓာလူဆိုတာကကိုမရတာဟာကိုကောင်းတယ်တန်ဖိုးရှိတယ်လို့ထင်တတ်တယ်ပေါ့နော်တကယ်တမ်းကိုယ့်အခြေအနေကိုကောင်းတယ်လို့မမြင်မဲနဲ့အဲစိတ်ထဲကဟိုချွတ်ဆိုရင်တာသမီမရှိဘူးဆိုတာသမီရှိတယ်လူတွေအားကြတယ်အိမ်တော်မရှိဘူးဆိုအိမ်တော်ရှိတယ်လို့အိမ်တော်မရှိတယ်လို့အသိငယ်တာမျိုးပေါ့တကယ်
sabya letaga. No kimaro, obalon, no brasariro, kondalaki diro, holaki da goremi, damadina, widakar, no coneyo piatra shide. Ela, katabam yasofia letter doma, kiki mini at the miro conapo subiro. Ela, di comara, chamasria. Do enome pubene, a chimiago, luone, chintamayarapo, no? Eh, kima obalona, sabada saraza gondala. Kida goremi, damadina, widaka hodi, dadami. ถ้าจะชี้น้องอ่ะตรัวเอริหลุมอยู่จินตรงเกราดิชื่อเด้ป่ะแล้วเจ้าญินน่ะเนี่ยบ่าโตอ๋อตาตมีไม่ชื่อโลไอ้น้องไม่ชื่อโลติงเงินเสียจ้องบ่ามาไม่ชื่อป่ะเนาะตะแท้ปูปี้တော့ก้าวหมอนน่ะดิโหลพุอั่วตะกระดันตุ้ยจิมั้ยสวยกูก็ต้องปูปี้တော့อขွင့်ล้านนี่ญาณีตีเด้ป่ะถ้าจังยินดีได้หลูดิเนาะอะเปียวอีหลูอยู่ยิเมียนตุ้ยโลสิงสกาอะเปียวเสียได้อะหล่นญา ဘလောက်ထိစိတ်တည်းပြောမိတော့သူတို့ဘလောက်ထိပြောမိတော့အဲယတိယဟန်ချမ်းသာဒုက္ခတသိတ္တိတ္တာရထားတာလို့အဲ့ဒီအခွင့်အရေးကိုမမေ့နဲ့လို့ဟုတ်လားယတိယဟန်ချမ်းသာရဲ့တသိတ္တိတ္တာဘလို့ထားတော့ရထားတာနော်ဘူးစရာပင်စရာအလွန်မှနဲတယ်ဘောနော်နောက်ဆန်တင်းစရာသိပ်ပြီးတော့မရှိဘူးနော်တာသမီရှိလာပြီဟေ့ဆိုလို့ရှင်မိဘတွေဟာသူတို့ရဲ့ဘဝတာသမီဘဝမှာပဲအများကြီးမူတည်ပြီးတော့တာသမီအတွက်ပဲထက်ပြီးတ
ကြီး နှစ် နာ နိုင် နေ ပေါ့ နော် ကို့ အတွက် က ဘယ်သူ မှ လုပ် ပေး မှာ မဟုတ် ဘူး အဲ့ဒါ ကို စဉ်းစား တဲ့ အရာ အလွန် ကောင်း တယ် ဟုတ် လား ထား ပါ တော့ လေ အဲ့ ကြတော့ ဘုံဘုံ တို့ တေ ဥစ္စာ ဘာ လဲ ဆို တော့ နော် ပௌဒ္ဓ ဓာရ သင်္ဃဟ မင်္ဂလာ တရား 2 ပါး ဘုံဘုံ တို့ ပြော ပြ တယ် ဟုတ် လား အဲ့ဒီ ဥစ္စာ ကို ဏီကုန်း ကျုပ် ဘုံဘုံ က ဘာ လေး နဲ့ နော် အဆုံး သတ် ပြီးတော့ ပြော ရင် တော့ ဆို တော့ ဒီ မင်္ဂလာ တရား 2 ပါး ရဲ့ အရေး ကြီး ပုံ အရေး ကြီး ပုံ ဆို တာ ကအရေးကြီးတယ်ဆိုတဲ့ဥစ္စာကိုမြင်ဖို့အတွက်ဒီမင်္ဂလာနဲ့မပြည့်စုံလို့ရှိရင်ဘာတွေဖြစ်နိုင်တယ်လဲဆိုတာလေးကိုနော်ဒေသနာမှာပြောထားတာလေးတွေကိုနော်တက်တဲ့အနေနဲ့ပြပြီးတော့ဒါလေးကိုစဉ်းစားဖို့ပြောချင်တာပေါ့နော်အဲ့ဒါကဘာလဲဆိုတော့အင်္ဂုတ္တပါဠိတော်တတ္တကနိပတ်ထဲမှာအခိသုတ်တံဆိုပြီးတော့မြတ်စွာဘုရားဟောထားတယ်အခိဆိုတာဘာတော့မီးပေါ့နော်မီးဆိုတာဘာတော့လောင်ကျွမ်းတတ်တယ်ပူတယ်ဟုတ်လားလောင်ကျွမ်းပေမလို့ပူပေမလို့လည်းပဲဒီမီးမရှိလို့ရမလားဘာနဲ့ချက်ပြုတ်စားရမလို့အလင်းရောင်ဘာနဲ့ရမလို့ဟုတ်လားအများကြီးပဲเนาะအဲ့တော့မြတ်စွာဘုရားအဲ့ဒီတုတ်တံမှာမီးခုနှစ်မျိုးဟောတာတည်းရှိတယ်เนาะအခါတစ်ပါးမှာမြတ်စွာဘုရားပုံနာကြီးတစ်ယောက်စီကိုရောက်သွားတယ်အဲ့ပုံနာကြီးကပွဲကြီးအကြီးကြီးလုံးမဲ့ဆိုပြီးတော့ဘာလုပ်ထားတော့ဆိုတော့သူကနွားတွေနွားတွေပေါ့เนาะအကောင်900စီနွားချောချောတွေနမတွေအကောင်900စီမြင်းနေစိတ်တွေတိုးတွေအကောင်900စီအလွန်လဲချမ်းသာတဲ့ပုံနာကြီးပေါ့နော်ဥက္ကဋတတိရပုံနာတဲ့ကြီးပွားခြင်းချမ်းသာခြင်းကိုအထွတ်ထိပ်ရောက်တဲ့အလွန်ကြွယ်ဝတဲ့တထေးကြီးတူပေါ့သူကဟုတ်လားအဲ့ဒါနဲ့သူကသူ့စိတ်ထဲမှာနော်မြတ်စွာဘုရားရဟန်းဂေါတမဉာဏ်ပညာအလွန်ကြီးတယ်လို့နာမည်ကြီးတယ်ပေါ့နော်အဲ့တော့ဒီလိုရစ်ပူစော်တာဒါတွေကို तू ကလည်းပင်ဖြတ်တက်ပြီးတော့ရစ်ပူစော်မှာဟုတ်လားဒီလိုရစ်ပူစော်တာတွေကိုဘလို့အကျိုးရှိတယ်လို့များသူမြင်မလဲဟုတ်လားအဲ့ဒါနဲ့ဘုရားကိုပင့်တာသူကအဲ့ဒါတွေကလည်းအကုန်လုံးခဏနေရင်တတ်တော့မှာအကုန်လုံးအဲ့ဒီမှာသူမြတ်စွာဘုရားကိုရှောက်တယ်တဲ့မြတ်စွာဘုရားကိုဒီရစ်ပူစော်ခြင်းလုပ်ငန်းဟာအလွန်မှအကျိုးကြီးတယ်လို့တပည့်တော်ကြားဘူးတယ်တဲ့အဲ့ဒါမြတ်စွာဘုရားကပြောအောင်ဆိုပုံနာတဲ့ရစ်ပူစော်တဲ့ဟာအလွန်မှအကျိုးကြီးတယ်လို့ငါလည်းကြားဘူးတာပဲတဲ့အဲ့တော့သူကလည်းဒုတိယအထပ်ပြောတယ်မြတ်စွာဘုရားရစ်ပူဇော်ခြင်းဟာအလွန်မှအကျိုးကြီးတယ်လို့တပည့်တော်လည်းကြားဘူးတယ်ဟာပုံနာငါလည်းကြားဘူးတာပဲတဲ့ရစ်ပူဇော်ခြင်းဟာအကျိုးကြီးတယ်ဆိုလိုတာကကြားဘူးတိုင်းမှန်တာမဟုတ်ဘူးကြားဘူးတာတော့ငါလည်းကြားဘူးတာပဲလို့ပြောနေတာဟုတ်လားသုံးချိန်မြောက်လည်းထပ်ပြောတော့ရှင်အနန္ဒာကမနေနိုင်ဘူးတခါကြီးအဲ့လိုမပြောရဘူးအကျိုးကြီးအောင်ရစ်ပူဇော်တယ်ဆိုတာဘယ်လိုပူဇော်ရမလဲလို့မေးကျင်တယ်ဆိုရင်
ကြည့်ပူတော့ချင်းဟာအကျိုးကြီးတယ်လို့ကြားဘူးတယ်ဆိုတော့ဟုတ်တယ်အဲ့ဒါလူတိုင်းကြားဘူးတာပဲလေကြည့်ပူဆိုရင်အကျိုးကြီးတယ်လို့တော့အဲ့ခက်ကလူတိုင်းကြားဘူးနေတဲ့စကားပေါ့အဲ့ကြတော့မှသူကမျက်စွာပြဟိုအကျိုးကြီးအောင်ဘယ်လိုကြည့်ပူဆိုရမလဲလို့မေးတော့မျက်စွာပြအဲ့ဒီမှာဒါတွေကအကျိုးမရှိဘူးအပြစ်တွေများတယ်ကောင်းမှုကိုပြုအံ့ဆိုပြီးတော့မကောင်းမှုတွေပဲဖြစ်နေတယ်အဲ့ဒါလက်
Adikau ni mungkin kurang itu macam ni. Lah kaya kan, no dua sahaja lelaki ni macam ada thong thar, lelaki itu juga macam thong thar. Kau ni ni ajar orang main lupa juga jenis lupa macam ada macam kau ni ajar. Kudu kau mu ajar orang sura si ni main lupa macam main dekaya lah, aku tu bayar. Ada lupa ni sebab ya, dah tu orang mewu puja jana. Oh, hula. Ada jemu lupa mewu, kau ni mewu sih, lupa. Ada macam ho, ni sebab ya, hula. Mewu kau ni mewu, ni dah lupa lupa orang sura. เพื่อชาพี่อะไรมีตัวมิวเลยเอาละนอกจากที่เลี้ยมีผิวบีโร่ก็ยูสัยบีโร่ยูที่เลี้ยมีผิวอะไรมีอะตัวมิวเลยนอกคนคุ้มยามมีอะไรตัวนอกเส้นเดินเนี่ยเชิงมาเส้นเดินมาตีเดินเนี่ยเชิงมาตีมาเส้นเดินเนี่ยเชิงมาเนี่ยไม่ใช่เลยมีอะแต่มิวเลยมีคนมิวสิเอาละอะไรไม่ใช่เปล่าเพื่อชาตัวเต็มพี่อะไรมีตัวมิวใช่ไหมบาบิโร่ใช่ไหมชาเกกีดอดกีมอฮกี ส่วนแม่มูยากาสุดาแต่ว่าอย่าเสียในลุงกูปูบ้านสิเป็นบ้านสิแต่ยังมีเว้ยแล้วมันจีนแม่มูเสียได้ไม่จ้ามูสุดาโดด่าเลยเว้ยเสียในลุงกูปูหลังสิเป็นบ้านสิแต่ยังตัวเล็กมีเว้ยแล้วมันไม่ตีเว้ยเนี่ยนี่นี่อะไรเว้ยกูว่าถ้าปูรูปปูมันไม่ตีเป็นบ้านรูปเป็นบ้านมามันไม่ตีได้แต่แค่นั้นตัวเล็กเสียในลุงกูเป็นบ้านอ๋อพี่นี่เด็กปูหลังอ๋อช่วยยังเนี่ยแต่ยังตัวเล็กมีเว้ยมีตัวมีอะไรมีตัวมีอ่ะเพื่อชาบจีนเนี่ยพ
ยงเนี่ยเนี่ยอภิโยยงเนี่ยเนี่ยอตวยโหเวตูตวยเมอะไรอโจเสียหาเลยเวยงเนี่ยเนี่ยบวชโหชอกตัวเสียจริงเมဖြစ်တယ်ဗောဒါကြောင့်မို့လို့မြတ်စွာဘုရားတရားကတော့တာမောဟဆိုတဲ့မိတုံမျိုးကိုဖယ်ရှားတုတ်တင်ပြရမယ်မိလို့အဲ့လိုဟောဟုတ်လားအဲ့လိုဆိုရင်ပူဇော်ပတ္တာမယ်အလေးကယူပြုရမယ်မိတုံမျိုးကဘာတွေတော့ဆိုတော့တဲ့အာတရားခေါ်ပြင်မနာအဲ့ဒီတက္ကတဝါကရုံကတ္တဝါမာနိတ္တဝါပုဇိတ္တဝါတမ
Mani dawa, miam yan nunu, puzi dawa, puzo bido tama, kamoswa, dukan chandaswa, priha dava, sound a desure, no, deo agi, eri mido musura, bau biora, own it. Ahu neyagi, kahabadaki, daki neyagi, pali don't only, no? Ahu neyagi, sura, a luga me, sura, bazu, biora, own sura, oh. Kadamosa, jimena, ahu neyagi, a luga me, sura, bar own it. Ida Jemana Yada de Hondi, Mada Diva, Pida Diva, a young Ozi deep Jemana Ahuniagi. A me pay what I look at me look your eye. That me a dwell. That drew a dream illusion, a loma a joji zoom yalomo. A me pay at me a dwell, a look at me. Hola. I will look you a lady. No. A doheyam Jemana Ahu dot than Budo, that the Maya Ahuniagi, or this is a lonely cat tap bidder, do yard. Ahudin Menea, Hudenea. Maybe you usually do at a mingle so that they are in a pompy of my poor, no? Palo me pao, Ahuniagi look you all as way. T. Bogua, no tea, a me a pony, but he that me pilla, ah, that alone never miss of a bureau. Cupamonos and Bezua pilla, tea may be a pilla, no? The gobawa, through an embryo, the scent pilla. Hola, go a gang, oh, about you only at a hobo, no? Through it without me bubido, pilla, molo. မြတ်စွာဘုရားဒီလိုတင်စားပြီးတော့ဒါပြောလိုက်တာဒီအမိဖအနေပေါ့ဒီသာသမီးဖြစ်ပေါ်လာတာဒါကြောင့်မို့လို့ဒါเนาะအလှကမီးဆိုတာမိဘကိုပြောတာပေါ့အဲ့တော့မီးဆိုတဲ့စကားလုံးလေးကိုပြီးတော့ဘုံဘုံနည်းနည်းရှင်းပြမယ်ဟုတ်လားမိဘဟာကိုယ်တော်မီးเนาะမရှိရင်မဖြစ်ဘူးဟုတ်လားဒါအယုဒေအလေးမြတ်လေးလေးစားစားဆက်ဆံရမယ်ပြူစုရမယ်တကယ်လို့ဘုံဘုံကအဲ့လိုမဟုတ်ဘဲနဲ့မယုံမသိမလေးမလားလုပ်မယ
No, Miba, Bobo, yo, yo, sesame solution, Miba, me, long dead days, so I'll be all. Hola. Also, the near beauty is a galley. Miba, so I go to the Amandu, Maho, no. A new solution, Pomono. Dudia Puzo Bada, then a lame beauty, then a mea baron, so no. Gahabadeki.
Gabadagi sura, ancient layauja, inang uzi. Hola, di agi doda, nakushi. Rabatama agi doda ma, di gabadagio, ancient layaujao, yinone, inang uzi. No dimidazu ya boma. Loma jizu miare at dojao. No dimidazu ya jizu chim, rayao duo, milu. The board hiam, me suraga, mayum de malimasa lulu, mea u sura, pure. Tao duo, you did in a lida de nem, yanu de nem, me lu, yaswa piaho. Hola, di a pee. ဒီအနောင်ဦးစီးဟောဒါသမီးတွေနဲ့အတွက်ဆိုရင်အဖေပေါ့နော်ဒီကမာကြီးတွေအတွက်ဆိုတကာကြီးပေါ့ဟုတ်လားဒါပါတော့မိပဲသို့သောစိတ်ဝင်စားတဲ့အကောင်းတာဒီဒုတိယသုတ္တမကျတော့ဒီဂဟပတကိကိုအနောင်ဦးစီးလင်ယောက်ျားကိုယဉ်ညွန်းတာမဟုတ်နော်ဘာကိုယဉ်ညွန်းလဲမြတ်စွာဘုရားကိုတော်တိုင်ဘလို့အဓိပ္ပာယ်ဖွင့်ပြတယ်ဆိုတော့နော်ကတမောစာပြမနာဂဟပတကိပုံနာတဲ့ဂဟပတကိနော်အင်းရှင်လျောက်ျားမိဆိ
နော်ကာမဒကိဆိုတာဘာပြောတာဆိုလို့ရှိရင်တဲ့ပௌဒ္ဓတိဝါသာသမီတွေနော်ဒါရတိဝါမယားတွေနော်ဒါတာတိဝါကျွန်းနေပိတာတိဝါအစီကံနေကမ္မကရောတိဝါအိမ်မှာနော်အမှုလုပ်သမားတွေကိုယ့်အိမ်ကအလုပ်သမားတွေအဲ့ဒီဥစ္စာကိုကာမဒကိလို့ပြောတာတဲ့အဲ့ဒါကိုတည်တည်ချာချာရှင်းပြဘာဖြစ်လို့သူတို့ကိုကာမဒကိလို့ပြောရတယ်လဲနော်သာသမီဇနီးမယားအိမ်မှာရှိတဲ့ကြေးကျွန်းခိုင်စီနေတဲ့လူအမှုလုပ်ဒါတွေပါထည့်တာဘာဖြစ်လို့တော့ဆိုတော့ကျေးဇူးတရားတွေဟာအချင်းချင်းရှက်နွယ်နေလို့ဒီအိမ်မှာအတူတူနေကြတယ်ဆိုရင်အင်တော်ကြီးကလည်းအင်တော်ကြီးအလုပ်ပေါ့နော်စက်ကြီးတစ်ခုလဲပတ်ဖို့ဆိုလို့ရှင်ဘယ်အစိတ်ပိုင်းလေးကပို့ပြီးတော့အရေးကြီးတယ်လို့ပြောဖို့ခက်တယ်ပေါ့နော်ဘာလေးပဲပြက်ပြက်စက်ကြီးတစ်ခုလုံးထိုးရက်သွားမှာပေါ့ဟုတ်လားဒီအိမ်တော်မိသားစုဆိုတဲ့စက်ကြီးလဲပတ်ဖို့အတွက်အင်တော်ကြီးတာဝန်ရှိတယ်ဇနီးမယားတာဝန်ရှိတယ်သားသမီးတာဝန်ရှိတယ်အကုန်လုံးကအသီးသီးကုတ်တံပိုးနဲ့ကိုမလုပ်နိုင်လို့ရှိတယ်ဟုတ်လားအဲ့ဒါကြောင့်မလို့ဒီအယူသေးပြုတ်ရမယ်အလေးအမြတ်ပြုတ်ရမယ်တံပိုးထားရမယ်ဆိုတဲ့နေရာမှာတော့လင်းယောက်ချားဖခင်တယောက်တည်းကိုပဲရည်ညွှန်းတာမဟုတ်တမိသားစုလုံးကိုရည်ညွှန်းတာအဲ့တော့ဘုန်းတို့ဘယ်လိုနားလည်ရမှာလို့ဆိုတော့မိသားစုတစုမှာအချင်းချင်းဟာဘာတွေတော့မိတွေပဲမိတွေဆိုလို့ရှိရင်ဘုန်းဘုန်းတို့မယုံမသိမလေးမစားမလုံနဲ့ဘဇုဟိုမှာမထင်မဲ့မြင်မလုံနဲ့ဘဇုဟိုမှာနော်အထင်သေးတဲ့စိတ်နဲ့မဆက်ဆံနဲ့ဟုတ်လားအဲ့ဒါလို့မယုံမသိမလေးစားလို့ရင်တော့ဘာဖြစ်မှာတော့မိလောင်ပဲအိမ်တွင်မိလောင်ရတယ်ဆိုတော့အဲ့ဒါပဲနော်မိဘမိလောင်ရတာရှိတယ်လို့မိဘတို့တော့မိဆိုတော့ကြားဥပါတယ်ဟုတ်လားဒါပေမဲ့ဒီအစီကံတွေဆက်မျက်စွာဖះထည့်ထားတာဘလောက်မျက်စွာဖះရဲ့အမြင်နမျက်နှိုးစရာကောင်းတယ်လေနည်းနည်းရှိုင်းရှိုင်းကြည်ကြည်ပြန့်ပြန့်ဒါစဉ်းစားကြည့်ဟုတ်တယ်အကုန်လုံးကကိုကျေးဇူးသူကျေးဇူးအကုန်ရှိနေတာဒါပေမဲ့အချင်းချင်းဟာလေးစားမှုတန်ဖိုးထားမှုမျက်နှိုးမှုနဲ့သွားကြမှတာလေအဆင်ပြေမှာအထင်သေးမှုမထင်မဲ့မြင်ပြုမှုနဲ့သွားလို့ရတော့အကုန်လုံးအဲ့ဒါဖြောင်းတက်သွားမှာနော်ဟုတ်လားအဲ့လို့ဆိုရင်နောက်ဆုံးသုံးခုမြောက်ပူဇော်ပတ်တာမဲ့မိရပါတော့တဲ့နော်ဒက္ခိနေယကိတဲ့မြတ်သောအလှကမိတဲ့မြတ်သောအလှကမိဆိုတာသူတော်ကောင်းတွေကိုပြောတာအဲသူတော်ကောင်းတွေရဲ့စကလုံးသူတော်ကောင်းတွေကိုတုံလုံးထားတဲ့စကလုံးလေးတွေလည်းသဘောကျလို့ဘုံဘုံနည်းနည်းရွတ်ပြတယ်နော်ကတမောစာပြမနာကဒက္ခိနေယကိဣဒပြမနာယေတိတမနာပြမနာပရပဝါဒပတိဝိရတာခန္တီသောတိသနိဝိဋ္ဌာဧကမတ္တနာတမင်တိဧကမတ္တနာတမင်တိဧကမတ္တနာပြိဋိဘပင်တိတဲ့အဓိပ္ပာယ်ပါပြောတော့နော်မတန်ရှင်းတဲ့မှားယွင်းတဲ့မိစ္ဆာအယူအဆတွေကိုရှောင်ကျင်ပြီးတော့နော်သူတော်ကောင်းဆိုတာရဲ့အဓိပ္ပာယ်ကိုဖွင့်နေတာနော်မတန်ရှင်းတဲ့မှားယွင်းတဲ့အယူအဆတွေကိုရှောင်ပြီးတော့နော်ခန္တီသောတိသတဲ့ခန္တီဆိုတာသီးခံတာသောတိသဆိုတာကောင်းမှုမှမွေးလျော်တာနော်စင်ကြယ်တဲ့သဘောဟုတ်လားအဲ့ဒီခန္တီသောတိသတရားမှာနိဝိဋ္ဌာနော်ယက်တီထားသူတို့ရဲ့ဘောကအဲ့ဒီပုံမှာယက်တီထားတိခတ်မှုပုံမှာယက်တီထားဘာပဲဖြစ်ဖြစ်တိခတ်မယ်ဆိုတာပေါ့နော်ဒီတလုံးနဲ့နဲ့ကိုပဲနော်ပြောရရင်နော်သူတော်ကောင်းအလုတ်ကတော်တော်ကြီးခရီးရောက်နေမှာဟုတ်လားနော်ခန္တီတရားမှာတိယက်တီထားတယ်ပြီးတော့ဘာလို့သောတိစဖြူစင်ခြင်းတရားကုသိုလ်တရားမှာယက်တီထားအေးတဲ့ပြီးတော့ဘာဆက်ပြောတော့ဧကမတ္တနာတမင်တိတဲ့တခုတည်းသောစိတ်ဆိုတဲ့တရားကိုဆုံးမထားအေးတဲ့ဧကမတ္တနာတမင်တိတခုတည်းသောဒီစိတ်ဆိုတာလေးကိုငြိမ်းအောင်လုပ်တာတဲ့ဧကမတ္တနဲ့ပြိဋိဘာမိတိတခုတည်းသောဒီစိတ်ကိုကိလေသာမီးတွေလုံးဝမတော့အောင်တခါလဲနှိမ့်သက်ထားတယ်တဲ့အဲ့ဒါကိုဘာလို့ခေါ်တော့တမနာပြမနာသူတော်ကောင်းဆိုတာအဲ့ဒါကိုပြောတာသူကလည်းလောကပေါ်မှာအလုံးဝကြီးစုများတဲ့အတွက်ကြောင့်သူ့ကိုလည်းပဲမြတ်စွာဘုရားမီးထဲမှာထည့်ထားတယ်ဘာမီးတော့အလေးအမြတ်ပြုရမယ်အယိုသေးပြုရမယ်နော်မျက်နှိုးရမယ်စိတ်ထဲမှာတန်ဖိုးထားပြီးတော့လိလိဆာဆာဆက်ဆံရမယ်အရာတစ်ခုလို့နားလည်ရမယ်ဟုတ်လားမီး6ပါးရှိတာနော်အဲခုနှစ်ခုမြောက်မိကြတော့သူရိုးရိုးမိလျှက်စက်မိအကုန်ကျုံးဝင်ပါတယ်မိတယ်ဟုတ်လား
ตัวเราลูชีได้ใช่ไหมต่อเอาเราไหมลูไม่ใช่ได้ใช่ไหมยิ่งแต่ถามดูแลตรีมาทำไม่ได้เสียแต่ดูเราเองเลยดูข้าวยองในเนี่ยเนาะเอาล่ะแต่ไม่ตัวตัวตัวเบี้ยวเลยมีชาวมีเนี่ยสายตัวมีลูชุดตัวเลยเบี้ยวตัวอาชีพมาบ้านตัวมีพี่ตัวเนาะเข้าใจหมดละปกติมีเราดูข้าวยองอะไรเนาะที่คู่เบี้ยวเลยมีเราดูข้าวยองอะไรก็เนาะอาชีพเป็นด้วยจีเนี่ยตัวบูบีรอแต่ยังมูที่ใครบูบีรอมีอะไร ดาวมีนบ่เลยดาวเนียนสีสีเราเมียนายเนี่ยบ่เอาล่ะดาวยามยามสวัสดีมีคนมีอยู่นับเบียร์แม่มีโตมีอยู่เดลี่มีอยู่แม่มีนัวแม่มีฮะโตมีเอาล่ะเอ๊ะชีนี้จีบีรอน้องเสสหามีฮะยูยูมีฮะแต่มีเอาล่ะมีคนมีอยู่สุบีรอแต่ดาลีโอพมัวปารูปยูจินสีเป่าดาวน์สุดรอน้องเป่าดาวดาราตาเด้งก็ฮอน้องตาดมีสนิมยาเอ๋พมัวกูอยากวุ่นยาวจีบีนตัวอับเชน ทุกทีเส้นเด็ดเด้งหาที่อารมณ์เพียงชิมยาวเชียเมงละเราได้ยินพมุนุไม่ใช่วูวุฒิยาเลยไม่ใช่วูมีได้ยินอาชีพคำบีโร่เราชิมยาวมุใส่ดูในเรื่องสุรุษีบาปพิมารุเนาะอเมงละพิมารุเนาะอเมงละพิมารุที่ดูได้ยังบาปพิมารุเนาะมีวะลาวในเนี่ยบ่เนาะแต่ยังจะช่วยเอเนี่ยเอเนี่ยมีลาวในยาละบ่ยศีเนี่ยมีอะไรมีเลยเอาละโลมาที่ช่วยมาได้ไหนมุ่งส่วนกูโก้ตัดตีตัวยาอะไร เอาล่ะยูตัวยาอะไรมีเรานำมาข้างในโลเลยกูจะลังกูในออกมาก็ได้เอาล่ะจะลังนี้ชดว่าชดทับเลยมีสวาพยาพิเศษนี่เบิดอะไรเลยมันเนี่ยเอาล่ะตีเราเลยมันไล่นะพี่เลยมันพิเศษดาพิเศษนี่เลยเอาล่ะฮับบีมาพี่เกว่ามีเกว่าลูลูมียาวมีถึงเรามีชดออกมาเอาล่ะมีมันลองเงี้ยสับปะรดตายอ่ะไหมทีนี้แล้วเนี่ยดามีมันลองบุตายนี่เดียวไม่สู้ไหนมูละสู้ไหนเนาะแต่นายทัวร์เราไหมเอาล่ะ อดอพมโนที่นี่เมงลาเลยที่เราเนี่ยปีจายเนาะอดอพมโนบูดาดาราตาเต็งก็ฮอเนาะตาเต็มมีสิ่งนี้ไม่ใช่พ่อมาวันเดียร์เนี่ยอันนี้ชิมยาวตาเต็งหาเดียร์เนี่ยนี่ชิมยาวตาดาจีบัวเนี่ยฉันตาเนี่ยจ้องเดียร์เมงลาเดียร์เอาล่ะถ้าอย่างที่เมงลาเดียร์เนี่ยปีจะห้องจูมาอัตุนัยยาบาซิลอุจิโนสันนับอยู่เบื้องที่เนี่ยปีลูอัตุทายาเลย ฐานะตีลาตมารีเบียนยากุดอกอมุสุดรวยส่วนตัดดีจังพยาบีรอดูตีเมียนยาปุญญามีในบางกูเลี้ยงยันทุกเช้ามีมาพิวยาสีกงโตหูบัดนาอังสุพิวยาโกงยาตัดทีใครอารมณ์ลูกเชนเดียวที่อาณาเปิดตัวเดียว มีรูปอยู่ท่าเด็กกูดูกามุสิดูว่าอายุพิวปีอีกูดูเช่นนี้วันเช้าผมยังมาพิวยาสีลูกสุดเอาเนี่ยไหมอารมณ์เราตัดด่วนนะกูดูกามุเยอะพวกว่าก็ยิ้มยาบีรอเช่นนั้นจะว่าสีลูกสีน้ำยาดาสีท่าบีรออันยาดมยาปีวิจามีอารมณ์ยิ้มยาไล่บีรอสุยายาเอาเสียงเพียร์เพียร์บีรอดูดีเช่นนี้จะคู่พิวลูกอัตโต้ฐานะตีละ ตมารีเปียญญ์กุดูกามุอสุสุโรติเมญญ์ผู้ญ์ญ์ญ์เนบังโอญ์มอบผู้ญ์ญ์อากังโตอัตถอปปะเสบาสีเดทีอีกามุอีกุดูโรอีอภูบากาโกอัตเตนเชีย ชีเมชีพเชกงโดปูบวามีบะสวยมิวตาเจนูอาอาซาทายุยตาองเจดบงเจนลีกงโดตาดวะนันดาดูอาอันยีอัมยะเปวิงอาบะอีอัมยะยาจายุยโกเซนเดพยังจามา ฉันน่าจะดีพิจารณาสิ่งนั้นกุดอันเนี้ยอันเนี้ยอันเนี้ยชูดอมูจาวากงลงตาดุตาดุตาดุกุดอันเนี้ยอันเนี้ยอันเนี้ยชูดอมูจาวากงลง ตาดุตาดุตาดุกุดอันเนี้ยอันเนี้ยอันเนี้ย
Chudo muja vagong long. Tadu, tadu, tadu. Hello, good seeing you, Chama Chanajavasi.